ရိုးလေးဆင်းနေတာလေဒါကြောင့်လေးတက်နေတာဒီလိုလေးဆေးသားနေထားပါနော်နောက်ဆေးသားနောက်တစ်ခုပါကြမ်းလေးတက်ထားတယ်ဟိုအချီပါကြမ်းလေးတက်တယ်လောက်ကောလို့လားဆေးသားပါကြမ်းလေးအဲဒီပါကြမ်းလေးကြိတ်တယ်ဗောနော်ပေါက်ဟာပေါက်ရှယ်လေးပေါက်သွားတယ်